Minglawashan, Sound TV and Legan or Sonya, Pirin and Nanganaga, the Renego, Susie beat the Sabibame, the Rengals in the Garo, Kayoga, Kusamu Machine of Cement Hare, Mayo, the Yopiawe, Tonsan Suji, Tishure the Ring, Shangoma must matter de Durego, Mueda Yamesure the Ring, Trump Sayo Sinjama, Tokan Duri, Suyong Josure the Rene, Kajistan Tamara Indonet Lodago, Sanapia Duri, we have seen in the Rendrigo, the Sabibame, Chamagara, Chamoba. Kayoga Kala to Chimba Meshwika Wedra, Showa Gusa Muki, our Mepe Naibo, Mepe Mutayopia Puego, Tigini Nibira Mapilo Kebare, Titayopia Puego, Nibira Sabuti Rimune, Atakanga Chauma, Mayo Saupi, Pulo get up Chipare, Ninganoi a diamond capogo to answer Sujigale, Layau Chishuke, Lutiabare, Tayopia Pue Pulo Yara Garo, Kayoga Kalama, Mela Pime, Mesanashe, Mayo Matawan Tansa Meturi, Piggy Ah, Mayo Gani Yoga Gusa Mumashi Ah, Simon Tararigo, Tia Alo, season get up Chipare. Tilo, Lichimugo, Shrika Wemadanke, Tonjay, Pulo Map Chipare. Tithiopia Lichimu upon Mutibiro, Mesanda Shendri, Baking Game Mepe Naya, a sea a man, Simeon Rigo, Chamba Melo, Tonsan Sujiga, Yotaware. Lame Shrika Wego, November Shiama, Champa Mapibiro, Shabime, Lubarore. Tabi met Yuga Wenilare Chima, Pidima Kayoga, Dudia Lango, Shinsaniara Le Chipare. ဒါကြောင့်ရွေးကောက်ပွဲကိုရွှေ့ပေးဖို့တောင်းဆိုမှုတချို့ကလည်းရှိခဲ့တာပါရွေးကောက်ပွဲကော်မရှင်ကတော့ကဲ့ရောက်ကကြောင့်ရွေးကောက်ပွဲရွှေ့ဖို့မရှိတဲ့အကြောင်းပြောထားတာဖြစ်ပါတယ်ရှင် နောက်ထပ်တင်ဆက်ပေးမယ့်သတင်းကအရန်ကုန်မှာမတ်မတက်တဲ့သူတွေကိုငွေဒဏ်ရိုက်မယ်ဆိုတဲ့သတင်းပါရန်ကုန်ဟာယောဂပြန့်ပွားမှုနှုန်းများတဲ့နေရာဖြစ်ပါတယ်ဒါကြောင့်မတ်မတက်ပဲဈေးတွေသွားတာများလွန်တာလူစုလူဝေးတွေရှိတဲ့နေရာတွေများလွန်တာစတာတွေကြောင့်ငွေဒဏ်ရိုက်ဖို့ဆုံးဖြတ်လိုက်တာလို့သိရပါတယ် တန်ဝင်250တိတန်ဝင်မှာဒဏ်ရိုက်တာကတရ150နဲ့မတ်စ်ဖို့က50တတ်မှတ်ထားတယ်လို့ပြောပါတယ်ရန်ကုန်ဟာတိုင်းနိုင်ငံလုံးမှာတွေ့ရတဲ့ပိုးတွေ့လူနာအများဆုံးရှိတဲ့နိုင်ငံလဲဖြစ်ပါတယ်အဲ့ဒါပြင်လူနာတွေကိုထားရှိဖို့လူနာတွေနဲ့ထိတွေ့မိသူတွေကိုထားရှိဖို့နေရာတွေကိုလည်းတိုးချဲ့ပြင်ဆင်နေတာဖြစ်ပါတယ်ရှင် ဆက်ပြီးတော့တင်ဆက်ပေးခြင်းနဲ့နိုင်ငံတကာသတင်းကတော့ထရမ့်စေယုံကစင်းချိန်မှာထောက်ခံသူတွေစုယုံကြိုဆိုကြတဲ့သတင်းပါအမေရိကန်သမ္မတဒေါ်နယ်ထရမ့်စေယုံကစင်းတဲ့အချိန်မှာသူ့ကိုထောက်ခံအားပေးသူတွေကလူစုပြီးတော့ကြိုဆိုခဲ့ကြပါတယ်ကိုဗစ် 19 ရောဂါကူးစက်ခံထားရတဲ့ထရမ့်ဟာအော်တိုဘန်9ရက်မှာဝေါ်တရိတ်စစ်ဆေးရုံကနေအိမ်ဖြူတော်စီကိုပြန်ခွင့်ရခဲ့တာပါထရမ့်ဟာဆေးရုံကထွက်လာတဲ့အချိန်မှာ Trump saying was same at Chimaro, Sion Shima to go Liza Taukan Dure, Yanechi Su Yombiro, Josu Nige Jaware, Alu Luluga, Trump address Su down be at Sarandri, Trump yet Yuka Boy at Jome, Swam Mook Postari, American Alandri, Gainsau Lara Gule, Duyaware, Sion Shima, Jeriga, Tamaradu alone Joey, a sea Mandrigo, Tikai Maso in the Edward, Laya Su Yong Nidurigo, Sigan de Jania, you people, Lyland Ripe Nigayaware, Trump got Sion Gani. ရဟယင်းနဲ့ထွက်ခွာသွားပြီးဆယ်မိနစ်လောက်ကြာမှာအိမ်ဖြူတော်ကိုရောက်ရှိခဲ့တာပါသမရအနေနဲ့အိမ်ဖြူတော်မှာနောက်ထပ်ရပ်ပိုင်းလောက်တည်တံ့ခွဲချနေထိုင်ပြီးတော့ကွာရန်တင်းဝင်ရအောင်မှာဖြစ်ပါတယ်ထရမ့်ဟာဆေးရုံကမထွက်ခွာခင်မှာ COVID-19ကူးစက်ဆေးဖြစ်စမ်းသပ်သုံးဆွဲနေတဲ့ရမ်ဒက်ဆေဗီယာဆေးကို၅ချိန်မြောက်ထိုးသွင်းကူးစက်မှုခံယူခဲ့တာပါနောက်တစ်ချိန်ဆေးထိုးတာကိုတော့အိမ်ဖြူတော်မှာဆက်ပြီးလုပ်ဆောင်သွားမယ်လို့သိရပါတယ်ရှင် နောက်ဆုံးတင်ဆက်ပေးမယ့်သတင်းကကာဂျစ္စတန်သမရအိန္ဒိုနဲ့လှစ်တော်ကိုဆန္ဒပြသူတွေဝင်ရောက်စီးနင်းတဲ့သတင်းပါရွေးကောက်ပွဲရလဒ်ကိုမကျေနပ်တဲ့ဆန္ဒပြသူတွေကကာဂျစ္စတန်သမရနန်ဒိုနဲ့လှစ်တော်အဆောက်အအုံတွေထဲဝင်ရောက်စီးနင်းခဲ့ကြပါတယ်ပြီးခဲ့တဲ့သတင်းပတ်ကလှစ်တော်ရွေးကောက်ပွဲရဲ့တရားဝင်မဲရလဒ်တွေကိုအောက်တိုဘာ9ရက်မှာရွေးကောက်ပွဲကော်မရှင်ကကြေညာခဲ့တ
ဒီကြေညာချက်အရမဲပေးခွင့်ရှိသူစုစုပေါင်းရဲ့55ရာခိုင်နှုန်းကမဲယုံတွေစီရောက်ရှိခဲ့ပါတယ်။သမရဆူယွန်ပါဂျင်ဘီကော့ဖ်နဲ့နီးစပ်တဲ့နိုင်ငံရေးပါတီ၄ခုကပဲလွှတ်တော်အမတ်နေရာအများစုကိုထိန်းချုပ်နိုင်ခဲ့တယ်လို့သိရပါတယ်။ညပိုင်းမှာတော့ဒီကြေညာချက်ပေါ်မချေနှက်တဲ့ပြည်သူတွေက
Bishak Murama, Suyon Biro, Sanapia Geraba, Adigayo, Ninje, Shade, Tapo Winiga, Sanapia Drigo, Mita Paidre, Nayo Bondi, Atombu Biro, Lusu Quebo, Josa Raja, Pietanariga, Bobby Shotila Raba, Nodo Sanapia Driga, Ludone, Tamara Eno, Teddy, Winyaka Jabare, Tavora, Timare, Sanapia Driga, Sayo Sanigo, Limpia Nija Biro, Buri Bogarigole, Piasi Gajabare, Arabian, a Sao, a Sapin, the Chogale, Milan Gede Lutiabare, Bribakari, Dodin, Loja, Depo Windy, a Bowing, Lubantia Naselaga, Taya Yakeraba, Taya Dintane to the Bowing be met, Tikai, the Sunday to Rock, Mashike, Bulu, Jama Yuji Tanaga, Topian Tarabe, Piparisha. Tigrini legate, and also Yapirin, Nangaraga, the Rendigo, Tessa Pigger up Pipare, along with Jesu to Marisha.